မင်္ဂလာပါမျိုးတို့ရေဒီနေ့တော့ဟင်းနုနယ်လေးကြော်စားမှာဖြစ်ပါတယ်အဲဒါကြောင့်မလို့ဟင်းနုနယ်ပင်လေး channel မှာလိုက်ရှာပြီးတော့ချိုးပါမယ်ဟင်းနုနယ်လေးနဲ့ပဲပြုတ်လေးနဲ့ကြော်စားဖို့အတွက်ပြင်ဆင်ထားပါတယ်ရှင်ဒါကြောင့်မလို့ဟင်းနုနယ်လေးလိုက်ချိုးမယ်ဟင်းနုနယ်လေးတွေကရေတက်လာလို့ရှိရင်မြုပ်ပြီးတော့တည်သွားတယ်အချိန်တိုင်းတော့သူ့ဘာသူပြန်ပေါက်လာတာပဲအဲ့တိုင်းပဲအခါကျတော့တဘာဝတိုင်းပေါက်နေတဲ့ဟင်းနုနယ်လေးဖြစ်တဲ့အတွက်လက်ဆက်ပြီးတော့အရသာရှိပါတယ်ဘိုက်ပြက်မာကြီးပါလည်းမပူရပါဘူးဈေးထဲမှာဝယ်တဲ့ဟင်းနုနယ်ကြီးကြတော့ဘိုက်တွေပါကြီးပြတ်တတ်တယ်ပေါ့နော်မြညာဆိုင်ဟင်းနုနယ်လေးရပါပြီဟင်းနုနယ်လေးရရင်တော့တေချာလေးတင်ပါမယ်အရွက်ကျန်းလေးကိုဖယ်ထုတ်ပြီးတော့အယိုးလေးနဲ့အညွန့်လေးပဲစားမယ်ပေါ့နော်တချို့ကတော့အရွက်ပါစားပါတယ်အမကတော့ရွက်မစားတော့ပါဘူးအယိုးလေးနဲ့အညွန့်လေးနဲ့ပဲအညွန့်ကပါတဲ့အရွက်လေးပေါ့နော်အဲ့ဒါလေးနဲ့ပဲစားပါဖြစ်ပါတယ်မနေ့ကတော့ပဲပြုတ်တက်လာတော့ပဲပြုတ်900ဘူးလေးဝယ်ထားပါတယ်ရှင်ပဲပြုတ်900ဘူးနဲ့ဟင်းနုနယ်လေးနဲ့ကြော်စားမှာဖြစ်ပါတယ်ဈေးစကားတက်တာတဲ့ဟင်းလေးတစ်ခွက်ပေါ့နော်အရသာလည်းရှိရမယ်ဈေးစကားလည်းတက်တာရမယ်ဒီခေတ်ဒီကာလနဲ့ပေါ့နော်အားကြောင့်မလို့ရတာရှိရဲ့ပဲပြုတ်နဲ့ဟင်းနုနယ်ကြော်လေးကြော်စားမှာဖြစ်ပါတယ်ဟင်းနုနယ်လေးရပြီဆိုတဲ့ခါကျတော့စကြော်တော့မယ်နော်ဒါကတော့ပဲပြုတ်လေးက900ဘူးပါမနေ့ကဝယ်ထားတဲ့ပဲပြုတ်လေးပါပြီးရင်တော့စက်သွန်အဖြူလေးထောင်းလေးရဲ့စချက်ပါမယ်ရှင်ဘာမှမပါဘူးเนาะစီစူလာပြီဆိုရင်စက်သွန်လေးထည့်မယ်ပြီးလို့ရှိရင်တော့ဟင်းနုနယ်ရွက်လေးထည့်ပါမယ်ဟင်းနုနယ်ရွက်တွေရောအယိုးတွေရောတစ်ခါပြီးရွက်ထည့်လိုက်ပါတယ်အမကတော့အယိုးအရင်မထည့်တော့ပါဘူးတစ်ခါပြီးထည့်မယ်ပြီးရင်တော့အဖုံးလေးခဏလေးအုပ်ထားမှဖြစ်ပါတယ်ဘာလို့လဲဆိုတော့နူးမှဆိုလို့ပေါ့နော်အယိုးလေးတွေကလည်းနည်းနည်းဝတ်တူနေတဲ့ခါကျတော့အလုံးကြီးရဲ့ခါကျတော့မနူးမှဆိုလို့မနူးမှဆိုလို့အဖုံးလေးခဏအုပ်ထားပါဖြစ်ပါတယ်ပြီးရင်တော့အစာလေးနည်းနည်းထည့်မယ်ချုံမုတ်လေးနည်းနည်းထည့်မယ်ပြီးရင်တော့ခဏလေးမွေပြီးလို့ရှိရင်ပဲပြုတ်လေးထည့်လိုက်ပါမယ်ပဲပြုတ်ထည့်ပြီးသွားလို့ရှိရင်တော့ဟင်းနုနယ်ကထွက်တဲ့ရေလေးပေါ့နော်ကုံဝါးရခန်းဝါးရအထိအသားလေးနှက်ထားလိုက်မယ်ပေါ့နော်မီအေးလေးနဲ့နှက်ထားလိုက်ပြီးလို့ရှိရင်တော့အရသာရှိတော့ဟင်းနုနယ်နဲ့ပဲပြုတ်ကြော်လေးရရှိပါပြီရှင်လက်ဆက်ပြီးတော့ချုံမြနေတော့ဟင်းရလေးဖြစ်ပါတယ်တိန်သားလုံးစားလို့လည်းရပါတယ်ပဲပြုတ်900ဘူးလေးပဲကုန်တယ်နော်ကျန်တဲ့အရွက်လေးနဲ့တိန်သားလုံးစားလို့ရတဲ့ခရီးတစ်ခွက်ရပါပြီရှင်အိမ်မှာပြန်ချက်စားကြပါရှင်အိမ်ကသားလေးရတော့ဝါပဲကြိတ်ပါရဲ့ရှင်အရန်ကောင်းလို့ဆိုပြီးတော့တကုံကြိတ်ပါတယ်ကြည့်ရှုပေးရတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်